ရှမ်းပြည်နယ်မြောက်ပိုင်းနတ်တူမြို့နယ်မန်ဆန်ကျေးရွာအုပ်စုမန်ဆန်ကျေးရွာကအုပ်ချုပ်ရေးမှုနေအနီးမှာ2019ခုနှစ်ဧပြီလ10ရက်နေ့ကပောက်ကွဲမှုဖြစ်ပွားခဲ့လို့ခရီးသွားရဟန်းတစ်ပါးနဲ့အရသာပြည်သူတဦးဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဘုံစံထိမှန်ခဲ့တဲ့တန်ဃာတော်ရဲ့ဘွဲဟာဥဝိနန္ဒဖြစ်ပြီးနောက်ထပ်ဒဏ်ရာရခဲ့တဲ့အရသာပြည်သူဟာမန်ဆန်ကျေးရွာသားကိုမောင်ငယ်ဖြစ်ပါတယ်။ပောက်ကွဲမှုကြောင့်မန်ဆန်ကျေးရွာအုပ်ချုပ်ရေးမှုနေမှာအနည်းငယ်ထိခိုက်ပျက်စီးသွားခဲ့ပေမဲ့လည်းကျေးရွာအုပ်ချုပ်ရေးမှုကတော့နေမှာမရှိတဲ့အတွက်ကြောင့်ထိခိုက်ဒဏ်ရာရတာမရှိဘူးလို့မန်ဆန်ရွာသားတွေကဆိုပါတယ်။လက်ရှိဒဏ်ရာရသူတွေကိုလာရှိုးစေယုံကိုပို့ဆောင်ထားပြီးစေဝါကူတာမှုပေးနေပါတယ်။မက်စလာ22ရက်နေ့ကလေးကအဲ့ဒီမန်ဆန်ကျေးရွာနီးနားမှာမိုင်မှုအုပ်ချုပ်ရေးမှုကို TNLA မြောက်ပိုင်းမဟာမိတ်တပ်ဖွဲ့ဝင်တွေကဖမ်းဆီးသွားပြီးဧပြီလ4ရက်နေ့ကပြန်လွှတ်ပေးခဲ့ပါတယ်။ဖမ်းဆီးခံရစဉ်မှာလက်တွေခြေတွေကိုဓာတ်နဲ့လှီပြီးစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့လည်း Time Freedom Website မှာဖော်ပြထားပါတယ်။မန်ဆန်ကျေးရွာနဲ့အနီးတဝိုက်ကကျေးရွာတွေမှာပြီးခဲ့တဲ့ရက်ပိုင်းကအထိရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA နဲ့တရားမျိုးသားလွတ်မြောက်ရေးတပ်မတော် TNLA ရှမ်းပြည်သုတေယျပါတီရှမ်းပြည်တပ်မတော် SSPB SSA ပူးပေါင်းတပ်တွေအကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ်ခင်ဗျာ။